ယခုနှစ် 2018 ခုနှစ်အတွက်နိုဘယ်ဆုရွေးချယ်ချီးမြှင့်မှုကိုရွှေ့ဆိုင်းသွားမှာဖြစ်ပြီးဒါဟာဆွီဒင်နိုင်ငံကနိုဘယ်ဆုရွေးချယ်ချီးမြှင့်ရေးဘုတ်အဖွဲ့ကအဖွဲ့ဝင်အချို့နှုတ်ထွက်ခဲ့တာကြောင့်ဖြစ်တယ်လို့ဆုရွေးချယ်ချီးမြှင့်ရေးအဖွဲ့ကမတ်လ၄ရက်နေ့မှာပြောဆိုခဲ့ပါတယ်။လိမ်မိုင်းဆိုင်ရာမဖွဲ့မရဖောက်ပြန်ပြုမှုတွေနဲ့ပတ်သက်ပြီးသတင်းတွေထွက်ပေါ်ခဲ့တဲ့နိုဘယ်ဆုရွေးချယ်ချီးမြှင့်ရေးဘုတ်အဖွဲ့ဝင်အချို့ဘုတ်အဖွဲ့ကလည်းနှုတ်ထွက်ခဲ့ရမှုကြောင့်ဖြစ်တယ်လို့ဆုရွေးချယ်ချီးမြှင့်ရေးအကယ်ဒမီဘုတ်အဖွဲ့ကပြောဆိုပါတယ်။လက်ရှိအနေအထားအရဆုရွေးချယ်ရေးဘုတ်အဖွဲ့မှာဆုပေးရွေးချယ်ရမှာအဆုံးဖြတ်ပေးမဲ့ဘုတ်အဖွဲ့ဝင်အင်အားယုံနေလာပြီးအကယ်ဒမီအဖွဲ့အပေါ်ပြည်သူတွေရဲ့ယုံကြည်မှုရောကျလာတဲ့အတွက်စုပေးဖို့ကိုရွှေဆိုင်မှုဆုံးဖြတ်ခဲ့တာဖြစ်တယ်လို့နိုဘယ်ဆုချင်းမြင့်ရေးအကယ်ဒမီကသတင်းထုတ်ပြန်ခဲ့ပါတယ်။လာမယ့်စာပေဆိုင်ရာနိုဘယ်ဆုစကူရရှိသူကိုမကြေညာမီမှာစုပေးရွေးချယ်မှုအတွက်အစင့်မြင့်အစင့်တစင်ဖြစ်တဲ့စာပေနဲ့သက်ဆိုင်တဲ့ရွေးချယ်မှုကဏ္ဍမှာအကယ်ဒမီအဖွဲ့အနေနဲ့အရေးအချင်းပြေဝတက်ကြွတဲ့ဘုတ်အဖွဲ့ဝင်တွေနဲ့အလုပ်အတွက်ယုံကြည်မှုပြန်လည်တည်ဆောက်နိုင်ဖို့လိုအပ်တဲ့အချိန်အတွင်းပြီးစီအောင်ဆောင်ရွက်တော့ကြဖို့ရှိပါတယ်။လာမယ့်2019ခုနှစ်မှာနိုဘယ်ဆုနှစ်ဆုချင်းမြင့်မှုရည်ရွယ်ထားတယ်လို့အကယ်ဒမီအဖွဲ့ကြီးကပြောပါတယ်။စုရွေးချယ်ချင်းမြင့်ရေးကောင်စီအတွင်းကဂုံတိခါမြန်မာရဲ့စာရေးဆရာတွေနဲ့ဘာသာပေရဆိုင်ရာပညာရှင်တွေဟာဘုတ်အဖွဲ့ဝင်တဦးရဲ့ခင်မုံလိမ်မိုင်းဆိုင်ရာဖောက်ပြမှုအပေါ်အချင်းချင်းအချင်းများကြရာမှာဘုတ်အဖွဲ့အတွင်းရင်းနဲ့ပတ်သက်တဲ့သတင်းတွေလည်းပေါကြားမှုရှိလာခဲ့ပါတယ်။အဲ့ဒီကောလာဟာလာတွေနဲ့ပတ်သက်နေတဲ့ဘုတ်အဖွဲ့ဝင်တွေကတော့ထွက်ပေါ်နေတဲ့သတင်းတွေကိုညှိစုပ်ထားခဲ့ပါတယ်။ဒီလိုနိုဘယ်ဆုရွေးချယ်ချင်းမြင့်မှုကိုဖျက်သိမ်းပြီးရွှေ့ဆိုင်းခဲ့မှုဟာဖြစ်လေဖြစ်တာမရှိတဲ့ရှားပါးတဲ့ကိစ္စတစ်ရပ်ဖြစ်ပေမဲ့မျှော်လင့်မထားတဲ့အဖြစ်အပျက်တစ်ခုတော့မဟုတ်ပါဘူးလို့ရိုက်တာသတင်းဌာနမှရေးသားဖော်ပြခဲ့ပါတယ်။